ကျွန်တော်နဲ့နှက်ကလေးတဲအိမ်မောင်းနေပါကျွန်တော်ဒီအမြဲတမ်းလိုလိုပင်အေးမိနေတတ်တော့သည်မနက်၃နာရီတွင်အိပ်ပျော်နေရာမှာကျွန်တော်နိုးလာပါသည်အိပ်ပျော်နေရာမှာကျွန်တော်နိုးလာချိန်နဲ့ခလန်းလန်းဆဲုံများစီမှနာယီတန်ချောင်းခောက်တန်တို့မှာတပြိုင်တည်းလိုလိုဖြစ်ပါသည်ကျွန်တော်တို့အိမ်ဒီဆဲုံများနေတွင်ရှိပါသည်ကျွန်တော်ဒီနာယီတန်ချောင်းခောက်တန်ကြောင့်အိပ်ပျော်ရာနိုးလာခဲ့ခြင်းတော့မဟုတ်ပါကံအားလျှော်စွာအိပ်ပျော်ရာမှာနိုးလာခဲ့ခြင်းသာဖြစ်ပါသည်ကျွန်တော်ဒီပြန်အိပ်ဖို့ကိုစိတ်မကူးတော့ပါလက်နှစ်ဖက်ကိုခေါင်းပေါ်မှာစန့်တန်း၍အကြောဆန့်လိုက်ပါသည်ဟင်းရုပ်ရည်ကကျွန်တော်အံ့ဩသွားပါသည်ပလက်ကလက်ထိုင်ပေါ်မှာကျွန်တော်ပါလားအကြောဆန့်လိုက်တော့ကြောင့်ကျွန်တော်ခြေထောက်နှစ်ဖက်မှာလေထဲတွင်စန့်တန်းလျက်ရှိပါသည်ကျွန်တော်စိတ်ထဲတွင်ရဲချင်းချင်းတောင်ဖြစ်သွားပါသည်ရဲတော့မရဲပါညာဦးတော့ကအဲ့ရပေါ်မှာအိပ်ဖို့ကိုကျွန်တော်မေ့ရသွားခဲ့တာပဲဖြစ်ပါလိမ့်မည်ကျွန်တော်ကိုဘော်တွင်မှောက်ကုန်လဲကြနေသောစာအုပ်တုပ်ကိုယခုမှတတိထားမိလိုက်ပါသည်ဟုတ်သည်ညာဦးပိုင်းတော့ကကျွန်တော်စာဖတ်ရင်အိပ်ပျော်သွားခဲ့ပါသည်ရံပေါ်စိတ်ဆောင်းမတဲ့ဘုတ်ကိုဖယ်ရင်ကအိပ်ပျော်သွားတာလည်းဖြစ်နိုင်ပါသည်ခေါင်းထက်မှတွဲလောင်းတန်းကြနေသော40ရာမိသီးကလေးဤနီးချင်းချင်းမီးအောင်သည်လဲကျွန်တော်ဤအဲ့ရနေရာတစ်ခုဖြစ်သောအထက်ခိုးဝင်းလေးဘော်တွင်လင်းပွင့်ဖြာကြနေပါသည်ကျွန်တော်ဒီဘာရင်လို့မဟုတ်ပဲအထက်ခိုးဘော်ကိုလှည့်ပတ်၍မျက်လုံးကစားလိုက်မိပါသည်ထောင်ထားသောခြေနှောင်ကြိုးရစပြုတ်နေ၍ခြေနှောင်မှာတင်လျက်ကတပိုင်းတန်းလန်းနေလျောကျနေပါသည်အဲ့ရကောင်းရင်တွင်လဲစောင်များဖြူဖျဲနှင့်လဲကျနေလျက်ပြီးတော့ခေါင်းမေးတွင်ကြရားပြဲလွင်နေသည့်လက်တော်အရွယ်မှန်ကလေးတစ်ချက်ခေါရိုးကျိုးနေသောဂျိုကဖဲတဲ့ဟောင်းကလေးတစ်ခုစစ်လိတုံများစစ်လိကိုထိုးပြီး၍နှိမ့်သက်ပံများလာ၍ဆွဲတင်ကြံရင့်နေခဲ့သည့်အမဲကွက်ကလေးများမိတ်ဆွေဇယဝင်တယောက်ဤညွန့်ကြမ်းချက်ဖြင့်တုံးဆွဲနေသည့်စိတ်ငြိမ်စေပါလေအချို့တချို့နည်းတစ်ခါတစ်ခါတွင်ကျွန်တော်ဤနေထိုင်မှုဘဝနှင့်ထိုဆေးမှလိုက်လျောညီထွေနေပါတော့သည်ပြီးလျင်တော့ကျွန်တော်သည်ခက်ချင်းချင်းလက်ဖက်ရည်ဆိုင်ကလေးမှသွားထိုင်နေတတ်ပါသည်ဘာမှမျောလင့်စရာမရှိတော့ကျွန်တော်သည်လက်ဖက်ရည်ဇပွဲပေါ်မှလက်တင်၍မေးထောက်ကာဆိုင်ပြင်ဘက်ကိုအာယုံတစ်ခုလုံးငင်းဤလွင်မျောရင်းကစိတ်တက်အင်အားတွေပြန်ပြေးဝလာတတ်ပါသည်တိမ်တန်ဖြူကလေးတစ်ခုလည်းလွင်မျောသွားနေရာမှຫນွေနှင့်လေခင်တစ်ခုမှတိမ်တိုက်တူခြင်းနဲ့ရောစပ်ပေါင်းစုံမှုခြင်းသဘောမျိုးလည်းဖြစ်နိုင်ပါသည်။တခါရံတွင်ပြင်းပောင်းနှင့်ကက်နေသောလက်ဖက်ရည်စပွဲမှာပြင်းရင်ညီငွေစွာထိုင်ရင်းနောင်တရဝါမျိုးခြင်းကိုလည်းခံစားနေရတော့သည်။လင်းမြစွာအချင်းဤကုံဆုံးခဲ့ရသောဘဝကိုလည်းထိုအခါမျိုးတင်မကျေနပ်ချင်တော့ပါ။တခါတော့ကအလုံးနေရာ၃လေးခုမှာကျွန်တော်ဘဝကိုပွတ်စားခြင်းခံခဲ့ရဘူးပါသည်။ကျွန်တော်နှလုံးသားအနုစိတ်ပိုင်းကိုတော့သူမတက္ကသိုလ်ကျောင်းသူမမကြီးဖြစ်ညစ်ခြင်းအမုံကြောင့်အချစ်တရားတောင်တီးပွင့်ဝေပါအုံးမလားဟုထင်နေရသေးသည်မမကိုကျွန်တော်မမေ့သေးပါတန်ရောရှင်ဆိုတာကလေတွင်ကြီးဖို့သာလွယ်ပြီးတကယ်တမ်းဖြတ်ဖို့ကြတော့မလွယ်ကူလားသည့်ခိုင်ကြီးနေတော့ကြိုးကလေးတစ်ချောင်းပဲမဟုတ်ပါလားကျွန်တော်ဒီအထက်ခိုးကလေးပေါ်ကပြင်ကျက်နိုင်ရန်ကြားမှာညှက်ထားသောခဟောင်းတပ်ပုံကလေးကိုအမှန်မတင်လှည့်ကြည့်လိုက်မိပါသည်တပ်ပုံကလေးသည်ရင်နယ်ကြီးဝနေတော့ပြင်ကျက်ပေါ်တွင်ကက်ဆောက်ဆောက်နဲ့ဝါကြီးဖြိုးလျာနေလျက်မမကြီးလူလူလွင်မျောနေသည့်သဘင်နှင့်နွေလျာနေဟန်မျက်နှာတော်တော်ဝင်းဝင်းကလေးမှာကျွန်တော်အတွက်တော့ဆွေးရည်မူးရည်ဝဲကောင်းနေပါတော့သည်ရုတ်တရက်ညောင်ငနေအော်တန်နဲ့အတူကြောင်ကလေးတစ်ကောင်ကကျွန်တော်အပေါ်ခုန်တက်လိုက်၍အတွင်းမြင်ကွင်းမှာအထိတ်တလန့်နဲ့ပျောက်ရှသွားပါသည်ကျွန်တော်ကတူတူတက်တက်ကလေးရင်မောလိုက်ရင်ကျွန်တော်အပေါ်လက်ပြောင်တော့အမွေနက်နက်နဲ့ကြောင်ကိုပုတ်တက်ပေးလိုက်ရင်တော့ထိုတက်တော်ကညောင်ဟုချူသားစွာအတန်ပြုတ်ပါသည်ကြင်ပေါင်းကလေပင်အီကလေးတွေကတာတာဖောက်ဖောက်တိုးဝေဝင်လာကြပါသည်ကျွန်တော်ဒီဖြူရောဂျင်းတက်ကဲ့အင်းကြီးအစနှစ်ဖက်ကိုရင်ဘတ်ပေါ်ဆွဲစီထားလိုက်ရပါသည်ကျွန်တော်ကအမြဲတမ်းလိုလိုပင်အေးအေးမိနေတတ်တော်သူမဟုတ်လားကျွန်တော်အိပ်ပျော်ရမှနိုးလာခဲ့တဲ့နောက်ကတိမ်လုံးမနိုးရသေးပါယခုတော့တိမ်လုံးလိုလိုနိုးနေကြပါပြီအမေနဲ့ညီမငယ်တို့ကမနေ့ထမင်းဆိုင်ထွက်ဖို့အတွက်ပြင်ဆင်နေကြတော့သည်အခါတိုင်းတွင်ကျွန်တော်လည်းအမေထမင်းဆိုင်အတွက်ဝိုင်းကိုချက်ပြုတ်ပေးရပါသည်။ထမင်းချက်ပြုတ်ပေးနေရခြင်းနဲ့လူဘဝအတွေးခေါ်တို့မှလည်းအလွန်လိုက်ဖက်ညီလာသည်။မနက်ခင်းစောစောကြီးအလင်းရောင်သည်အပြင်ဘက်တွင်လင်းပွင့်ဖြူဝင်းလာပါသည်။ကျွန်တော်သည်အထက်ခိုးဘက်ရှိနှစ်ပေပက်လေပြတင်းပေါက်ကလေးကနေအပြင်ဘက်ကိုငေးရည်၍ကြည့်နေမိပါသည်။ထိုပြတင်းပေါက်နှင့်ပူးကပ်နေသောဒဏီအမိုးကောင်တို့တပြင်းညီလျက်ရှိပါသည်။နှစ်ကလေးတွေစူးစူးလင်းလင်းအတံပလန်များကိုကြားနေရတော့သည်။ကျွန်တော်သည်ပလက်ကလတ်တိုင်းပေါ်တွင်ထိုင်လျက်ကြောင်ကိုအမွေးတက်ပင်းရင်ကတည်င်းပေါက်ကလေးနဲ့ခနီးနီးမှရှိသောဓာတ်တိုင်ပေါ်ကိုလှန့်ကြည့်ပြသွားပါသည်ထို့ဓာတ်တိုင်ထိပ်တွင်နှစ်တိုင်ကလေးတစ်ခုရှိပါသည်လ
လေးပြီကလေးများလွင်မျောနေ၍ငှက်တိုက်မှကောက်ရုံးမြင်နှင့်မျက်ခြောက်ဆကလေးများလည်းနှဲ့နှော့နေကြပါသည်ငှက်တိုက်ထဲမှစာကလေးတစ်ကောင်ရုတ်တရက်ပြန့်ထွက်သွားပြီးတကြိုးတန်းပေါ်မှာနားလိုက်ကာကိုကျွန်တော်မြင်လိုက်ရပါသည်ကြည့်နေရင်မှပဲတကြိုးတန်းပေါ်တွင်စာကလေးနှစ်ကောင်ဖြစ်သွားပါသည်နေဂျီနုပွင့်တဲ့အောင်မှာငှက်ကလေးတွေကအတောင်ဖြန်ရင်းလှုပ်ဖွား၍အော်မြင်နေကြတော့သည်ငှက်ကလေးတွေအတန်းမှာကြည်ကွက်ကြည်ကွက်ကြည့်ကွယ်နှင်းလာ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 ဟောအိနာကောင်မလေးတန်ပါလားကောင်မလေးတန်ပါတန်နေနှိမ့်မြများနဲ့လွင့်ပြန်လျက်ရှိပါသည်လာလာလာကောင်မလေးကမနက်တိုင်းဇပလုံးနဲ့ဇံခွဲစာအခြေကလေးများကိုစာကလေးတွေကျွေးလေးရှိပါသည်ယခုမနက်မှထိုအတန်ကိုအထိပ္ပယ်တစ်မျိုးကျွန်တော်တွင်းနေမိပါသည်ကျွန်တော်ဒီဒင်းဝင်ပလက်ကလထိုင်ကနေခြရက်လိုက်ပါသည်ကျွန်တော်ငေးရွေကြည့်နေတဲ့တော့ကောင်မလေးမျက်လုံးညိုညိုကလေးများကိုလည်းမြင်အောင်လာပါသည်ဆောင်လေးတွေကဝန်းကနေထပြန်ပြေးကြသည်ကျွန်တော်လည်းဘလို့ကဘလို့မှမသိပဲကောင်မလေးနားကိုရောက်သွားပါသည်ကောင်မလေးကဖြူရော်ဖြစ်နေသောမျက်နှာကလေးနဲ့ကျွန်တော်ကိုမော့ကြည့်ရင်ကွန်ညွတ်ရှည်လျာသည့်မျက်တောင်များကိုတစ်ဖက်ဖက်ခက်လျက်ရှိသည်လာလာလာဆိုတာမင်းအကိုကိုခေါ်တာနော်ကျွန်တော်စကားကြောင့်ကောင်မလေးကမျက်တောင်များကိုပုတ်ကပ်ပုတ်ကပ်လုံရင်မျက်လွာကိုအตาရာမေးစင်းချလိုက်ပါသည်ကျွန်တော်ဒီကောင်မလေးပင်ပင်ရရခန္ဓာကိုယ်ကလေးကိုငေးဆိုင်၍ကြည့်နေမိပါသည်ဘာကြောင့်မှန်းတော့မသိပါကျွန်တော်ယင်ခုံတံမှာမြန်နေပါသည်ပြောပါအောင်ခွဲလို့ကျွန်တော်ကထပ်၍စကားဆိုလျင်တော့ကောင်မလေးမျက်နှာမှာတစတစပြန်မော့လာပါသည်ဒီတစ်ချက်တွန်းမွေ့လိုက်၍သမင်းရှိရှိတို့ကလွန်လူးလင့်ပြန်လျက်ကျွန်တော်မျက်နှာကိုတစ်ဖြက်ဖြက်လာပုတ်နေတော့သည်မင်းနေလို့မကောင်းဘူးနေလို့ကောင်းပါတယ်ဒီကောင်းလို့ပဲဒီညနေအေယာဝရီတင်းမောနဲ့တော့ဦးပြန်ရတော့မယ်ဟေးဘာဖြစ်လို့များလဲကွယ်ရန်ကုန်မှာမပြောဘူးလားအခုမှမင်းကိုပြောဖို့စကားလေးရှိသေးတယ်ရန်ကုန်မှာပြောပါတယ်အခုစကားလေးနားထောင်နေသေးတယ်ဒါပေမဲ့ဘာဖြစ်လဲဟိုဥစားလေကောင်းမလေးစကားများကထင်ကုန်လို့နေလေသည်ရှိစေရမည်စကားကိုဝင်လင်းနေသည်လားအတန်ကြာအောင်ရက်နေသည်ပြီးတော့လေကောင်မလေး၏မျက်နှာမှာပိုလို့ဖြူလျော့လာသည်ဟုထင်မိသည့်ခဏကောင်မလေး၏စကားသံတို့ကတုံရင်စွာထွက်ပေါ်လာပြန်သည်ဦးလေးရဲ့မိသားစုကများတဲ့အကိုပြီးတော့အခုဦးလေးမှာအလုပ်လည်းမရှိဘူးဦးလေးကညီမကိုမထားနိုင်တော့ဘူးညီမရဲ့တယောက်စားထမင်းဟုတ်ပြောရင်တစ်ချက်ဆိုင်ကိုလေးကမျက်နှာကိုလဝါနဲ့အုပ်ပြီးပြေးထွက်သွားပါတော့သည်ဆောင်ကလေးတွေကြည့်ကွယ်ကြည့်ကွယ်အတန်ကိုပြန်ချနေရသည်ကျွန်တော်ဒီမြင်းနီလမ်းပေါ်တွင်ဘလောက်ကြာအောင်ပဲရက်နေမိသည်မသိပါဆောင်လေးတွေကမကြောက်မလန့်နဲ့မြင်းနီလမ်းပေါ်တွင်စံကြီးကလေးများကိုကောက်နေကြပါသည်မဟေဒီမဂဇင်းမေလ1985